လူတူဦးရဲ့ညာလမ်းကြောင်းကိုကြည့်ပြီးလူတူဦးရဲ့ဇယိုက်ကိုသိနိုင်တယ်ဆိုတာသင်သိပါသလားဒါပေမဲ့လူတိုင်းမှာတော့ဒီလိုမတွေ့ရပါဘူးညာလမ်းလို့ခေါ်တဲ့ဥကောင်းလမ်းကလူတူဦးရဲ့ဇယိုက်ကိုအများကြီးစိုးမိုးလေးရှိတာကိုတွေ့ရပါတယ်ပုံစံတင့်မှာပြထားသလိုမျိုးအနှဲငယ်လေးဟာပြီးမထိဆက်မနဲ့စပေါ်လာတဲ့သူလက္ခဏာရှင်ဟာမိမိကိုယ်ကိုယုံကြည်စိတ်ချတယ်သူတို့ဘာရဲ့အချုပ်အခြေ
နေ့မှာပြထားသလိုမျိုးလက်မရဲ့၄ပုံတစ်ပုံရဲ့အထက်မှာကြွားဝေးနေမှာဆိုရင်လက္ခဏာရှင်ဟာမစင်းစားဘဲနဲ့အလင်းစလိုလောက်ကင်တက်တဲ့သဘောရှိနေတတ်ပါတယ်ဒါကြောင့်မာယွင်းမှုတွေကိုကြုံတွေ့ရပါလိမ့်မယ်ဖြစ်ကတ္တဆန်းဆောင်ရွက်တဲ့အခါမှာကောင်းမှုအတွက်ကတော့အားနည်းချက်ဖြစ်တတ်ပါတယ်သူများအကြံပေးရင်လည်းမလိုက်နာတတ်ပါဘူးရှေးနောက်မစင်းစားတက်လို့ကမူးရှူးထိုးစိတ်ရှိနေတာကမကောင်းပါဘူးခေါင်းမာခြင်းကအတော်ဆိုးပါတယ်အများနဲ့ပြောဆိုဆက်ဆံရတဲ့သူတွေအတွက်ဒါကတော့အလိုမကောင်းတဲ့ချက်ပဲဖြစ်ပါတယ်လက်ချောင်းနဲ့ဂျူခုံကောင်းရင်တော့မှအခုပြောနေတဲ့အချက်တွေကရှိနေပါသေးတယ်။ဘယ်လိုပဲဖြစ်ပါစေတစောက်ကန်တော်တော်များများဟာဒီလိုညံလန်းမျိုးရှိနေတတ်ပါတယ်။ဒီနေရာမှာမက်ချက်ကလေးတွေလည်းရှိနေပါသေးတယ်။ညံလန်းရဲ့အဆုံးဟာတနင်္လာဂျူခုံအထိရှည်လျားစွာဆင်းနေခြင်းကစိတ်ကူးရင်သူတယောက်ဖြစ်စေပါတယ်။ပုံစံ၁လက္ခဏာမှာကတော့စိတ်ကူးကိုတတိလက်လို့မရင်တတ်တဲ့သူလို့ပြောလို့ရပါတယ်။ပုံစံ၂လက္ခဏာမှာကတော့သူစိတ်ကူးရင်တာကိုတယူတန်စိတ်နဲ့ပါပေါင်းဆက်လိုက်တော့အတော်လေးလွန်သွားပါတယ်။လက်အခြေအနေကောင်းရင်တော့ဘဝအခြေအနေပြောင်းလဲခြင်းကအကောင်းဆုံးကွဲပြားစေပါတယ်။ဒါကလည်းလက်တွေ့ပညာရက်တွေသင်ယူသူမှပဲကောက်ချက်ချနိုင်ပါလိမ့်မယ်။ဒါမှမဟုတ်ရင်လည်းလက်တွေ့ဟောပြောမှုတွေများလာမှပဲသိလာနိုင်မှာပဲဖြစ်ပါတယ်။